ရားဝယ်ဆကြရအောင်ခဏီသာသနာတော်နေ့2554ခုနှစ်ကောဇာတကရ1382ခုနှစ်တကူလာဇန်တရက်4ရက်4လ2017တနင်္လာနေ့ဒီနေ့မှာရေပြည်သာမြို့နယ်ဇမ်းမြင့်ဆွဲ34 32ရက်ကွယ်မြို့မာလံမိသားစု၏သရုတ်ထအကျင့်မြောက်မိဘကျေးဇူးဆက်အထူးတရားပွဲပေါ့ဒါ၄ညမြောက်မှာဆက်လက်ဟောကြားပြီးမှာကအယေသမားတယောက်ရဲ့ဖွင့်ဟဝန်ခံချက်ပါတယ်အယေသမားတယောက်ရဲ့ဖွင့်ဟဝန်ခံချက်ပါခင်ဗျာအဲ့တော့အယေသမားတွေများများနာကြခံစားချက်ရှိလို့ဒီတရားလေးဟောဖို့ဆုံးဖြတ်လိုက်တာအခုမြောက်ကလပါမှာလေဒီအယေအကြောင်းဟောခဲ့တယ်ဒီမှာလည်းအဆက်ပေါ့နောက်ဘုန်းကြီးအရေးအကြောင်းကိုဆက်တဲ့အတွဲလိုက်ဟောရှင်ပြည်တော်များများဟောวะရှင်ပြည်တော်မှာရကျက်ဆက်ရုံအများဆုံးဘုန်းကြီးရှေ့ကအရေးအပြည့်တွေဟောလိုက်နောက်ရှင်ပြည်သားဆက်ရုံတွေတို့လိုက်ကိုကဟောဆက်ရုံတို့ခုရကျက်ဆုံနေရှင်ပြည်သားပြည့်သွားဘူးဟောတော်မဟောရဲတော့ဟောတိုင်းတို့လာတယ်တော်တော်နားထောင်တာပဲနော်အဲကြောင့်လူဆိုတာဘုန်းကြီးပြောမိတယ်ဘုရားတမတ်တာပေါ့ဆက်ဆံရေးမှာအဆင်ပြေခြင်းရင်ပေါ့ဘုဒ္ဓဆင်လူသားမှန်တယ်များကိုကိုကိုအထင်ကြီးဆုံးတဲ့ဘုဒ္ဓဆင်လူသားမှန်တယ်များပါတယ်ကိုကိုကိုအထင်ကြီးဆုံးပါဗျာအဲ့ဒါမမေ့နဲ့ဒါကြောင့်သူ့မာနကိုချိုးနှိမ်တဲ့စကားလူသားတွေမပြောအောင်လူသားတွေမှာတစ်ချက်တစ်ဖက်လူရဲ့စကားမှားနေတယ်မင်းမှားတယ်ထားမပြောအောင်အဲ့ဒါမာနကိုချိုးပလိုက်တယ်ပြင်ရင်လို့ရှိရင်မပြင်မဲ့တော့မနေရဘူးပေါ့ပြင်းရင်လို့ရှင်ဒီလိုပြင်ရတယ်။ဟောဟုတ်တယ်။ဟိုဦးလေးတိထားတာကအဲ့လိုဖြစ်နေတယ်ကျွန်တော်တိထားတယ်တမျိုးလိုဖြစ်နေတယ်ကျွန်တော်တိထားလေးကိုလည်းပြောပြပြရစေအောင်ဆိုပြီးတော့အမှန်ကိုပြင်ပြောပြလိုက်တယ်သူဟာမှမပြောအောင်။ကိုကအမှန်ပြောလိုက်သူဟောသိပြီးတော့အမှားကိုပြင်လိုက်မယ်လူကြားထဲမှာမှားတယ်ဘယ်တော့မှမပြောနဲ့ဘယ်သူမှမပြောနဲ့။ဘယ်သူမှလက်မကောင်းတာမာနကိုချိုးတာအဲ့ဒါကိုရံဖြစ်တာ။အဲ့တော့ဘလောက်ထင်ကြီးလဲတဲ့စိတ်ပညာကျမ်းမှာလက်တွေ့ပြရရင်ဒီခုဒီပြေတတာအနည်းဆုံး1000ကျော်လောက်ရှိမှာပေါ့အဲဒီပြေတအားလုံးကဒီပြေတတရားကိုထွက်ထုတ်ပြီးတော့ပေါ့အခန်းတစ်ခန်းထဲမှာခေါ်သွားမယ်ပေါ့အဲ့ဒီခန်းထဲမှာအထုပ်ပတိစာအုပ်ပေါင်း50လောက်ရှိတယ်ထားပါတော့ဟုတ်လားအမေရိကန်သမ္မတဥပမာထုပ်ပတိဘယ်လိုပေါ့နော်ဒေးဗစ်ဖက်ကန်ရဲ့ထုပ်ပတိဂျိုဟင်းတို့အထုပ်ပတိနောက်ဆုံးအဲ့ဒီခေါ်လာတဲ့ဒီပြည်တဲ့တဲ့လူတယောက်ဆိုကြပါတော့ဒီလူတော့ကတော့ကိုလောက်ဦးထုတ်ပတ်တည်ပေါ့အဲ့လိုရေးထားတဲ့ခါမှာအဲ့ကိုလောက်ဦးကိုဖတ်ခန်းကြည့်ကြဲတဲ့ထုတ်ပတ်တည်အနှစ်သက်ဆုံးထုတ်ပတ်တည်အရင်ဖတ်ပါဆိုရင်တေချာတယ်အဲ့ကိုလောက်ဦးကသူ့ထုတ်ပတ်တည်အရင်ဖတ်မှာဟုတ်တယ်မလားပြည်တဲ့မှန်ပါဗျာတခြားဘလောက်ကဘာကြောကြောသူစိတ်မွန်စားဦးဒါလူတန်းအဲ့တယ်မယ်ကိုကြောင့်ကိုရင်စိတ်မွန်စားကိုကြောင့်ပြီးမှသူများဟောက်ပဲဖတ်ပါလေဒါပါပြလို့ဆိုရင်ကိုယ့်ရဲ့အနုတ္တိယအနေနဲ့လူတန်းလူတန်းကိုကိုကိုအထင်အကြီးဆုံးဆိုတာကိုပြရတယ်။အဲ့ဒါကိုစာပေမှာမာနအနုတ္တိယခေါ်ပါတယ်။ဆက်ဆံရေးမှာပြပြချင်းတကြောင်သူတို့ရဲ့မာနောက်လူကြားတဲ့မချိုးအောင်။အမားပြောခြင်းကြောင့်လူကိုရတဲ့တဲ့ခေါ်ပြောရတယ်။ဘုန်းကြီးတို့ကိုယ်တိုင်ကျွန်တော်လေးပြောဘုန်းကြီးလည်းကိုကိုအရင်အထင်ကြီးတယ်လေလားငါတော်တော်ဟောပြောကောင်းတဲ့ဘုန်းကြီးပဲဘာညာပေါ့လေ။အဲ့ဒါနှစ်ကြိမ်လောက်ကျွန်တော်ကအဟောပြောကောင်းတယ်လို့ထင်နေမှန်တယ်ကျွတ်သွားတယ်သီလားရှင်ပြည်တော်မာရီကကျွတ်သွားတာဆော့ဆော့ကျွတ်သွားပါတယ်အဲ့တော့ဘုန်းကြီးနာမည်ကြီးစားပါခုလိုနိုင်ငံတော်မကျော်သေးဘူးအဲနဲတော့ကျော်ရှင်ပြည်တော်နဲ့မှတော့ကျော်နေပြီပေါ့တခါကျတော့ဘုန်းကြီးကဟိုးနာချီရက်ွက်တက်ကအစင်းရဲတော့အိမ်တင်ကဆွန်းစားပင်တယ်ဒီတဲ့တိုင်းဘုန်းကြီးကိုဆွန်းစားပင်တယ်ဆိုတာတရားနာခြင်းလို့ပင်တာဘုန်းကြီးကတရားနဲ့ပဲနာမည်ကြီးလာခဲ့တာပြေချာဟောပေးတာ ဘုန်းကြီးညာဒီမှာတပည့်လည်းပြောမိတယ်တို့အောင်မြင်တာကလို့ဟိုမေတ္တာစေတနာတသက်နဲ့အောင်မြင်တာတခြားဘာမှမပါဘူးနောက်နွမ်းပါတဲ့ပုဂ္ဂိုလ်ဆိုဘိုးတော်ဥစ္စာပေးတယ်ဘလာဥစ္စာပဲခုကြည့်လေဘုန်းကြီးဖိတ်မှာဂျီမလာကေမှာ29 28 29 3ညတရားဟောခဲ့တယ်ဘယ်နဲ့ညပါလဲ3ညပါဗျာဖိတ်မြို့ပေါ်မထင်နဲ့ဘိမျိုးနဲ့ကန်တဲ့ကဲ့ရဲ့ကျွန်းစုမျိုးနယ်တဲ့ကအနှင်းဆိုတဲ့အင်မတန်ဆင်းရဲတဲ့တန်ငါရွာလေးမှာ3ညပေးပြီးတော့ဟောခဲ့တာမြို့ပေါ်တော်မှာပေးဘိမျိုးပေါ်တော်မှာပေးပြီ
Tapi apa ini dalam yoga orang, yoga mana beli ayat doa, mana kelima lihat le, tengah ada yang demi le, mui dekat, lana perlu yang bahamalah sah doa beli. Punya tu kita ni nama, punya itu ni bahasa pembuli, doa, usang beli doa beli na. Ia, hari beli ni boleh le, punya ni angan jadi doa meja dia cukup beli. Senarai di punya emban cukup beli. Mada nama si dalam barat ini lah. Awalan tak abain ni, senarai abain, betul abain. Ha, ya le, dunia dalam bilai dia kau ini. Nau dah hola, kau ini lelai hobi nau ni dia jadu. Dia aku demiulun seorang zahar ho, tetapi dia balai. Rata tetapi dia juga turut memeh, tuh balau ko. Eh tetapi dia kata, dia bau dengannya. Deng ase lusian lura, biar dekat belau lulu po. Ho, hello deng ase lubo, iwe biro di poni pen, poni jam siro meyau mudaau. Senya tera barab job jala, senya pen, oke senbiro, senya pen meyau, kujo pen aku bo. Kule senya pen eh, yau tuar. Poni tu cah hobi do, ha lana jara belau sini suru, dekat ari so eni dalam si guri la, job yang guri ni. Pungi tidak terulah ayah bayar. Bila pungi ya, nama nauta nama jira dekuat. Dia tu dua nama pungi ya. Hor beram si moral lepas. Juga bili dia sudah dua lagi kau lebih. Dia apa dek? Moho bayar yang bodoh kau di. Loin dua sen lebo. Ane dah babu bo no. Meluli ngah dek lusi dek. Sunah guna dia lah kita. Ho bila ada dia boleh bila di lalu job yang jauh ne ada lihat dek lalu kaya dia kali. Cerau dia tak kau nak ber, tapi dong ada cerau jang yau punya berada tu punya tinggi dia dia lah. Oh jinak dia lagi, ngamal dia jang, punya kalau nyata dia hobi dia dia, gue punya gue punya hobi dia. Jadi jang dong lah dia nak ni mah, gue tinggi dia dia lah. Kalau lagi dia naik jauh dah lagi ada, mau gue gue punya ada, tapi dong ada cerau jang siam jauh nama ngasih tahun ini jauh dah wah, ngasih tahun itu kaya juga. Kuar kuar ya, lana deh. Ma alu di idea mana di cuci wawa deh. Paman mau bala halu no. Idea saudara taksi lima, lima balu. Jadi biger era nega mabo. Punya berhamanya ma sesawa. Punya be sen udah dah hodlu be. Ngawa di la jang hora. Dulu mau sama kuwu bo no. Di jang hobi lah. Lausun itu kode timur itu kena abi kode jiru mesti lah. Ada yang awal abi abi dah nyata kau jadi oli, elu dia awam macam ni miri cawlo kuhkan leya. Poin kau ini mau kuh tuar. Poin yang pia mesti lah, elu ngahulu miri cawlo barang mahu yang aku cium tuah mahamai jangan pia dia mesti lah. Kau jauh poh pia dia. Karena poin le poin itu boleh barang, elu lusur aku kuh jiru, elu tak kah. Taji dia, tu ada tu guru tinggi dia, sungguhnya si dia sebut dia. Herali dia, jauh jalan umur dua belas tahun ni, tak kau panik bo, panik balik. Pergi dah, pergi dah jauh. Kalau jauh balik sudah dia usah pergi dah. Di sana dia usah ni apa? Rasanya ni dua belas tahun, tiada dia pergi ni sudah. Eh, dosa kau ni siapa? Pergi pergi dah, mana ni siapa? Kudip mami dia dua lah, mana? Jauh jam. Hello. Leng ayah boh no. Kong dari ni dua aja. Dua aja dah hari ya kong dari awal ni lesu biau tu. Jauh jam sena aji le. Tengkar na hari mah biau dia suruh beli ulam si, ulam si suruh di le mau ne lu ayah mada bade cahlu aku kuba mana? Hei arah deh cahal. Jinjana itu beliau panle. Ini kau nong iya, kau nong iyo cium biar luar lada. Ini kau nong mabuan aja. Ngapan beli me? Saya ini luar di me, jauh ngaya di bang. Kita mesti bawa dia. Inya si sura, keke tu dia cima. Inya si suan biar ada beli. Kau nari sini tu kupan nong mali. Kau nong iya. Biar dia. Tu kure. Lesu jauh tuar dia. Hello, dia jadi dia yang ngaya dia kata dia yang jual dia.
အဲ့တော့ငါမှာထူးခြားတဲ့မြင်းကြီးတကောင်ပါလာတော့မြင်းကြီးတကောင်ဆွဲပါလာတယ်ရေဘုရားသံဃာ့ဘုရားအဲ့မြင်းကြီးကသူ့ရဲ့တဘာဝဆောင်းအားတကူရှိတယ်တဲ့သူ့တဘာဝဆောင်းအားကခိုးတတ်တဲ့ပုဂ္ဂိုလ်မြန်သူ့အမိပွားကရင်အသေးခံပြစ်တာတခင်ဟုတ်ဘူးအသေးကိုကြည့်သေးရောအဲ့တော့မင်းတို့အခုသူ့ဘာဝပေါ့နော်အဲ့လိုဟာအယောင်900လုံးအဲ့မြင်းရောင်ကတင်းတင်းပေါ့ဘေးအကားတွေကာထားမယ် မင်းတို့တရားချင်းဝင်ပြီးတော့မြင်းမြို့ကံရမယ်။မကြောင်းနဲ့မခိုးတဲ့ကောင်ဘာမှမလုပ်ဘူး။တာဝန်ယူတယ်။ခိုးတဲ့ကောင်တော့သေဖို့တာပြန်ပေါ့။ဝင်ခိုင်းတာလေ။ဝင်ဝင်ကြဝင်ကြဝင်ကြအကုန်ပြီးသွားအောင်။ပြီးလည်းပြီးတော့မင်းတို့900လုံးစီတန်းပြီးတော့လက်တွေအလိုဖြန့်ထားကြတယ်။ကြည့်တကယ်တကယ်ပညာပါတယ်။အဲ့ဒီလူတွေရဲ့လက်တွေကိုသူကကောင်းတော့လိုက်နှမ်းကြည့်ရ။ နန်းကျင်တဲ့လူအရောက်၄-၈၀လောက်လျောက်လူတွေကလည်းကြောက်ခေါင်မင်းတခိုးတဲ့မင်းအခုချက်ချင်းထုတ်ပြလဲနဲ့ခိုးတယ်မလားဟုတ်ပါတယ်ခင်ဗျချက်ချင်းထုတ်ပြမိသွားတယ်အအောင်ကြတာဟာစိတ်တော်လိုက်လာရေတန်းလက်ကိုနန်းကျင်ုံနဲ့တခိုးဟုတ်မသိတယ်လေအဲ့တော့ကြောက်တဲ့လူကဆရာကြီးတဲ့ဟိုဘယ်လိုများမကျွန်တော်အအောင်လိုက်တာဗျာလူ900ရည်တဲ့မှာတခိုးတန့်ထုတ်ပြတယ်ဒီပညာရှိတော်အဲ့ဒါပြောပြတာပေါ့
ငဘောကြီးကမြင်ရငါငါလျှောက်ပြောတာပေါ့ကွာတဲ့အဲ့တော့ငါကအဲ့ဒီမြင်ရအမိမှာအင်မတန်ဟိုအနှံ့သက်ဆိုးတဲ့စီတမျိုးတုတ်ထားတယ်အမိယူကံမင်းအဲ့အနှံ့လက်မဆွဲရောအဲ့တော့ကွာတဲ့ငါကခိုးတဲ့ကောင်ကန်ရင်မြင်းကခိုးတဲ့ကောင်ကန်လို့ရှိရင်မြင်းကသေအောင်ကန်မယ်ဆိုတော့ခိုးတဲ့ကောင်ကအမိမကန်ရဘူးကွာမခိုးတဲ့ကောင်ကန်ရတယ်အဲ့တော့မြင်းအမိကန်တဲ့ကောင်တွေရဲ့လက်မှာဆေးနဲ့နန်းတယ်ခိုးတဲ့ကောင်မကန်တော့အနှံ့မနှံ့တော့တခိုးတန်းသိတယ်တော့ပညာပါအကိုရင်ထဲမှာတကိုးပေါင်းအဲ့တန်းဖမ်းကြသေးလားအခုလည်းပဲတကြီးရဲ့အရာဆိုပြီးတော့ငါလည်းပညာနဲ့ဖမ်းမယ်သူ့မှာလုံးမ6ရက်ရှိတာဟုတ်လေးကြတဲ့ငါသမီးလည်းဆွတ်ကြတော့ဒီကောင်6တရားရောပဲသူလည်းခေါ်လည်းညအခုလိုညလာခဲ့ကြခင်ဝမ်းထဲမှာထိုင်တော့သူကဖိတ်နာပေါ့နော်အေးတဲ့ငါသမီးလည်းဆွတ်ကြတဲ့မင်းတို့6ရက်တရားရောငါသိတယ်တဲ့ကဲမသိပါဘူးဖြီးတာပဲတော်တော်ငါပြဿနာမလုပ်ချင်ဘူးတဲ့အဲ့တော့မင်းတို့ယူထားတဲ့ကောင်ကိုငါလည်းသမီးလည်းဆွတ်ပြန်ရရင်ငါတော်ပြီအဲ့တော့အခုငါမင်းတို့ရဲ့ရှိမှဟောက်မယ်လင်မန်းတစ်ချက်ချလိုက်မယ်မိပိတ်လိုက်မယ်မှောင်တဲ့အချိန်မှာယူထားတဲ့လူကလက်စုပ်ကိုလင်မန်းနဲ့ပြန်ထည့်လိုက်ပါတဲ့မိပြန်ဖို့လက်စုပ်ရရင်ပြီးပြီတဲ့ဘာအလုပ်မှလည်းမထုတ်ဘူးပေါ့သူကကွက်တီပေါ့နော်ဖျောက်ဆောင်မိပိတ်လိုက်တယ်မှောင်သွားတယ်ငါမင်းလို့ချိန်မှဖျောက်ဆောင်မိပြန်ဖွင့်လိုက်တယ်သွားကြည့်တယ်လင်မန်းမှမရှိတော့အခုလည်းဘုန်းကြီးလည်းအဲ့ဒီတိုင်ပါပဲနော်ဘုန်းကြီးခေါ်မှမိချောက်လုံးခိုးခံလိုက်ရထာကြဆိုအရေသမားတယောက်ရဲ့ဖွင့်ရဝန်ခံချက်ပါတဲ့အရေသမားတယောက်ရဲ့ဖွင့်ရဝန်ခံချက်ပါဗျာဘုန်းကြီးရဲ့ဇာတိအမရဗုဒ္ဓမြို့ကအရေတောင်လုံးအကြီးပြီးတော့အသေးတွေစကားပေါင်းဖြစ်ပြီးတော့သေကံဤအရေသမားတယောက်ရဲ့စကားလေးတကယ်ကောင်းလို့မှတ်ခိုင်းပြီးတော့သူ့အသက်နဲ့ရင်းရတဲ့စကားလေးသေကံလေးမှာလုံးဝမရတော့သူ့တက်ဆို45လောက်ရှိမှ50လောက်ပြည့်သေးဘူးသူ့ညီလေးသူတွေကိုနောက်ဆုံးပြောပြရှာတာမင်းတို့တဲ့အရက်ကိုအစမလုပ်ကြပါနဲ့ငါအစလုပ်လိုက်တာတဲ့အရက်ကိုမတော့ရမနေနိုင်တော့ဘူးငါယောဂါလေပေလူနီးပါးဆိုးလာတဲ့အခါမှာဆရာဝန်ကပြောတယ်ဆက်တောင်းရင်ပေလိမ့်မယ်ငါလည်းဒီမှာကြောက်တော့လीငါအရက်ကိုဖျက်ဖို့ကြိုးစားတယ်ငါစိတ်ကဒီမှာကြောက်တော့မတော်ဘူးဆိုတင်းခံနေမရဘူးကွာတဲ့စိတ်ကအရက်တောက်ရင်ဒီမှာဆိုတာဒီလိုတောက်ချင်စိတ်ကိုကြိုးစားဖျောက်တော့လဲပဲငါတကူလုံးကသူ့ဤတွေရပါအရက်ကိုကြိုက်သွားပြီတဲ့အရက်မတော်ဝင်ဟုတ်တယ်တကယ် तू ကတုံခိုက်ဘာမှလုပ်လို့မရတော့သူ့ရပါအရက်ကိုကြိုက်သွားပြီဒါကြောင့်ငါဟာသေမယ်ဆိုတာသိရနေဆက်တောင်းမယ်ဘုငါသေရတော့မယ်ဒါကြောင့်မင်းတို့ဘယ်တော့မှအရက်ကိုမတောက်ကြပါနဲ့တဲ့အဲ့ဒါငါအသက်နဲ့ရင်းရတဲ့အတွေ့အကြုံမှာပဲဆိုပြောပြရှာတာသူသေကံကြီးကြတော့လည်းအဲ့လိုမချင်းပစအသက်ကမထွက်နိုင်ဘူးတဲ့တွန့်လိန်ပြီးတော့ပေါ့နော်ဒါနဲ့မိဘတွေစိတ်မကောင်းမှုဒီကောင်းညသွားပြင်အသက်မထွက်နိုင်ဘူးဆိုရင်တခုခုလှုပ်ချင်တာများတာဟုတ်ဒါနဲ့တော့တခုခုတော့လှုပ်ချင်ပုံရတယ်ဆိုပြီးတော့ဖယားမှန်ဖူးချင်လို့လားဆိုတာတော့ဘေးရသူတွေကဖယားရုပ်ပေါ်လေးယူပြတယ်
ဆိုတော့မှခေါင်းရည်နဲ့မဟုတ်ဘူးတဲ့နောက်တစ်ခါတရားကိုလေးဖွင့်ပြလဲခေါင်းရည်နဲ့မဟုတ်ဘူးတဲ့တန်ခါများဖူးကျင်လို့လားတန်ခါတွေပြင်ပြလဲခေါင်းရည်နာပဲဘာလို့ချင်ပါလဲမသိကြဘူးသူ့လိုချင်ဓမ္မတရားကိုကြသိတယ်သိလားဟာဒီကောင်အသက်ထွက်လို့မရဘူးသူ့ဆန္ဒဖြည့်ပြီးမှဆိုပြီးတော့လေအဲ့ဒါသူခါကြရရဲ့ပလင်းကိုထုတ်ဟိုဆလမ်းမလေးလို့ပေါ့နော်ဆလမ်းမလေးနဲ့ဟိုထည့်ပြီးတော့ဒါအကလေးနဲ့တခါတည်းပေါ့သူ့ပါဇက်ပေါ့ပါဇက်ထဲကိုအရက်ဆက်လေးချပေးရအရက်လေး450ကြာပြီးမှဖြတ်ဆိုသေးရောသွားပြီးတော့ငရေဟုတ်တယ်မို့လားကြီးစားပြည့်တတ်တယ်ရေသားမတရားအသက်နဲ့ချင်းပြီးတော့ဖွင့်ဟန်ခဲ့တယ်ဒါကြောင့်တည်တည်ကိုစမလုပ်ကြနဲ့တည်တည်ရဲ့တောင်းချင်ရပြန်ကောင်းကျိုးဘာမှမရဆိုးကျိုးတွေပဲရဘာတွေပဲရဆိုးကျိုးတွေပဲရပါဗျာဖခင်ကဟောလိုက်ပါတယ်တည်တည်ရဲ့တောက်တဲ့ပုဂ္ဂိုလ်တွေဖြစ်ရဘဝယူတတ်တယ်ဖြစ်ရဘဝမှာဖြစ်တဲ့ဖြစ်ပါတယ်ခင်ဗျာအခုဘဝအယူမှန်တာများအရင်ဘဝကအယတမအချင်းလက်တွေ့ပြောပြပိမြုံမှာမမရဘုန်းကြီးခုရေးတဲ့အရှုံးမရှိဒသနာစာအုပ်ရဲ့ညနေဖုံးအရာဓာတ်ပုံဓာတ်ပုံဆံမကြီးတယောက်ကရတဲ့ဓာတ်ပုံညနေဖုံးလောက်တာအဲ့ဓာတ်ပုံဆံမကြီးညမတယောက်ကစိတ္တဇဝင်တာလေစိတ္တဇာဆေးရုံမှာဒီမှာလာခုတော့မပြောက်တော့ဘာကြောင့်ယူသွားတယ်နားထောင်တဲ့တို့မိသားစုတိန်လုံးအဖောက်ခံတခိုးကအုပ်စုလိုက်အိမ်မွေးချပြီးတော့ခိုးသွားတယ်တို့မိအဖေရဲ့အမေရဲ့တို့ညိုမောင်တို့မှ5ယောက်စုစုပေါင်း9ယောက်လုံးရဲ့အဝတ်အထည်လက်ဝတ်လက်စားအစားအကုန်ပါသွားမနက်မိုးလေးမှာအိယာတို့မှတည်ကြတယ်အဲ့ဒါသူညီမကလေသူ့ရဲ့ဘီရိုတဲကသူ့ရဲ့အဝတ်ထည်တွေမရှိဘူးလဲသိလိုက်ရောငိုတာပဲတတ်တယ်တနေ့လုံးတညာလုံးငိုငိုရင်းငိုရင်းနဲ့ပဲယူတော့ခုဆိုရင်လေကြံလွန်အားကြီးတော့အခန်းထဲမှာတော့ပိတ်ထားတော့ကတ်ထားအဘိုးရန်ကြည့်ရင်တော့ပစ္စည်းတွေအခိုးခံရလို့ငိုတာအဲ့ဒါကအဘောရန်ကြောင်တကယ်တော့အဲ့ဒီမိန်းကလေးကအရင်ဘဝကအရက်တောက်ခဲ့လို့ယူတာဘာလို့ယူတာအရက်တောက်ခဲ့လို့ယူတော့ပါဗျာအခိုးခံရလို့ယူရပါတယ်ဆိုရင်တို့မိသားစု9ယောက်လုံးအခိုးခံရတာဟုတ်တယ်မို့လားဟုတ်ပါဗျာ9ယောက်လုံးယူလေမယူသူတယောက်တည်းခွဲသူတယောက်တည်းခွဲပြီးတော့ယူတာယူရရင်ဒီမိသားစု9ယောက်ထဲမှာသူတယောက်တည်းပဲအရင်ဘဝကအရက်တောက်ခဲ့အဖြစ်ပဲဒါကြောင့်အရေးတောင်းရင်ယူတယ်ဆိုတာမသေးကြဘူးလားသေကြပါရဲ့ခင်ဗျာတက်တယ်ထက်ပြန်သူများပြောတဲ့တက်တယ်ဆိုရင်မှားနိုင်တယ်အခုကယူသွားတဲ့စာရေးဆရာကိုယ်တိုင်ပြောတဲ့ဟောပြောပြမယ်ကျေကျေဝန်းဖတ်ခြင်းဘုံကြီးရေးတဲ့သင်လူတယောက်ဖြစ်ပြီလားဆိုတဲ့စာအုပ်ရဲ့နောက်ဆုံးပိုင်းတိကျဖတ်လဲစမ်း6လကျော်ယူသွားတဲ့အရေးဓမ္မတယောက်ကိုယ်တိုင်ရေးခဲ့တယ်စာရေးဆရာရေးပေါ်နေအောင်ဘုန်းကြီးသူအကြောင်းအရာကိုသူ့ရဲ့အဆောက်အကြီးတွေမှာရတာဘုန်းကြီးစာပေးတော့ဘုန်းကြီးတွေဘုန်းကြီးဆောင်ရေးတော့မယ်ဆိုအဲ့ဒီဆောင်နဲ့ပတ်သက်တဲ့ဆောင်တွေရတယ်ဘယ်ဟာဘလို့ရောက်လာမှမသိဘူးအဲ့ဒီဆောင်ဆိုဟို6မြို့ကရွာကြောင်ဆရာတို့ဒီဘက်ကဘုန်းကြီးဟိုကပေးတာအဲ့ဆောင်ဝယ်လို့လည်းမရဘူးရေးပေါ်နေအောင်ဆိုတော့လူတို့ဦးလာတို့ခေတ်ကစာရေးဆရာတယောက်ပဲဘဝလည်းလိုအရက်ကိုတားတော့တယ်ပြောခဲ့ပြီလေဘုရားကအရက်တောင်းရင်ယူမယ်တဲ့အရက်တောင်းရင်ယူမှာပါဗျာဘာကြောင့်ယူရတယ်လဲဆိုအုံနောက်ပြက်သွားလို့အရက်ထဲမှာအုံနောက်ပျက်စီးတဲ့ဓာတ်တတိတွေပါတယ်တခြားအရက်သာထားပါတဲ့ဘီယာဆိုတာအပြော့စိုးအဲ့ဒီဘီယာတပလင်းတောက်ရင်ပဲတောက်သူရဲ့အုံနောက်ကလစီ9000ကျော်ပျက်စီးသွားအဲ့ကြောင့်ယူတာသို့တော့လူရဲ့အုံနောက်ကလစီက18 kg ကျော်ရှိတော့နှစ်နည်းငယ်တုန်းမှမသိတော့နှစ်ကြာမှသိတာကိုကြီးရေပေါ်နေသူဆိုလို့ရှိရင်အဲ့လိုကအသက်နဲ့စလောက်ကဆတော့တာပေါ့ဟိုအသက်သူအသက်50ကျော်ပေါ့အရင်တော့တဲ့35 40နေပါလောက်ကြတယ်ဟောယူပြီသူကတော့အသေးစိတ်ကြီးတိုင်းဘုန်းကြီးသူလုံးတော်တော်ခေါင်ယူတဲ့အခန်းတစ်ခန်းပြောပြမယ်သူကိုယ်တိုင်ရေးခဲ့တာ
နောက်သူက6လကျော်ယူပြီးမှနောက်ဆေးပြန်ပြီးပြန်ကောင်းသွားမှအဲ့ဆောက်ကြီးထုတ်ခဲ့တာသူ့လိုယူမှဆိုလို့သူစားပြီးယူတဲ့ညသူအဲ့လိုကလေးဒီအရဲ့သမားတကယ်ဆက်သွားပြီဆိုရင်အစားစားကမစားတော့ဘူးနေရောညောင်အရဲ့ချီတောင်းတော့တော့တောင်းတော့နေတော့တော့နေမမူးတော့ရိုးရိုးဥရိုင်းနေရဟုတ်လားတခွတ်တော့မူသူတို့ကတပြင်းတပြင်းနဲ့မမူးတော့ဘူးပြီးသွားတော့ခေါ်တော့တဲကြလို့ပဲသူအရနာကြညတကောင်းအဲ့လိုမျိုးမျိုးလုံးကြီးမြူကြောင်လို့နာညနာယူကတစ်ချက်လောက်ကြတော့သူ့အိမ်ဘေးကသူ့နာမည်လန့်ခေါ်တဲ့အတန်နေကြာအေးနေအောင်မင်းသေးဖို့သာပြင်းကိုကျင်းဝါတဲ့တန်တွေကိုသူကြောက်သွားတယ်လားတကယ်တော့ပြည်တော်တို့ဘာတမ်းမှမရှိပါဘူးစိတ်ဖောက်ပြန်နေတဲ့အုံနောက်ပြက်နေတဲ့ရေပေါ်နေအောင်သူ့ဘောသူကြားနေတာတနာစရာပါစိတ္တဇာဝင်တယ်သူတို့ကတကယ်ကိုကြားရတာဟန်တော်တော့မဟုတ်ဘူးအဲ့တော့သူထပြီးတော့ကြည့်လိုက်တော့ကြတော့တကယ်တော့ဘာမှမရှိပါဘူးဝင်းနေရတယ်သို့တော့အဲ့ဒီဝင်းနေအချောင်းချောင်းသူ့မျက်စိထဲမှာလူတွေဖြစ်ဟောချူးစီတီကြားတာသူ့မျက်စိမှာတကယ်ကိုမြင်တာဓာတ်ဒီတုတ်တွေနေအောင်မင်းမပြေးနဲ့မြို့ဒီနေရာမှာအသေးတန့်မဲ့ပေါ့သူပြေးပေါ့ရှောက်ရှာအားကိုးရှာလိုက်တော့မရဟောအမရငါဘေးမှာရှိတယ်ငါဘေးမှာဟိုငါအကူကြီးတောင်းမယ်ဆိုပြီးတော့သူ့ဘေးမှာနှစ်ချိတ်စွာအိပ်ပျော်နေတယ်မရမျက်နှာကိုငုံကြည့်လိုက်တာငုံလေကြည့်ပြသူအတန်တကြီးနဲ့ပေါ်ချရတာပြတတ်တယ်ဘောက်လေဆိုတော့သူ့ဘေးမှာရဲ့မျက်နှာကသူ့မျက်စိထဲမှာဘလူးမှိုင်းဖြစ်သူ့မျက်စိထဲဖြစ်သွားတာတကယ်တော့ဖြစ်တာမဟုတ်ဘူးမျိုးလုံးရင်ပြူတော့အစိုးရနဲ့ရှာတက်လိကြီးမှာအော်တာကြောက်ပါကြီးပါတခါလေအဲ့မှာဆင်းပြေးတာဘုဘလောက်ဟိုနော်ဒီယူတာရောက်เสียကောင်းလဲဆိုရင်ဒီရန်ကုန်ကနေပြေးတော့ပြီးတော့ရောက်မရမနာအဲ့ကျင်ကတန်းနေအယူတည်းရနောက်ဆိုအင်းကရှာတော့မတွေ့တော့ဘူး6လကျော်မှာဒီရန်နေပြန်ရှာတွေ့တယ်အဲ့မှာစုပ်ပြက်လို့ခါတော့ပေးမသေးလဲသေးတော့မသေးဘူးကိုတို့ကလည်းရှင်မသေးဘူးဗန်မဲပြီးတော့လူယုံမှုရှိတော့ပေါ့ကိုလုံးဒီနေတာ6လကျော်ရောက်သွားတွေ့ရကောက်စားအဲမှာပြန်လဲမိရောသူ့သားတွေကမရတဲ့ခါလဲသူ့ဟာတကိုလုံးကျိုးတွေတော့အိတ်ဆီထိုးအိတ်ပြောသွားမှခေါ်လာကြတာဒီရထားနဲ့တင်ပြီးတော့လမ်းတော့ဝက်လဲရောက်အောင်သူပြန်နိုးလာပြီလေနိုးလည်းနိုးလာပြန်ယူပြီရထားကြီးကတော့ဂျုံကျက်ဂျုံကျက်သွားနေတာပေါ့သူနာတဲ့မှာတော့မင်းကိုငါတတ်မယ်မင်းကိုငါတတ်မယ်အဲ့လိုတန်းကြီးဖြစ်ကြောက်လိုက်တာပြေးဖို့အားထုတ်တယ်လက်တွေချီတယ်ကြိုးပြေးလို့တော့မရောက်ချွေးတွေကိုပြန်ပြေးရတော့မသိဘူးကဖြစ်နေတာနောက်ဆုံးရောင်ကိုယ်တိုင်းရောက်တော့သူသားတွေကအဖေငြိမ်သွားပြီဆိုတော့ယောဂါလည်းတက်တာပြီးထင်ပါရဲ့ဆိုပြီးတော့ကျိုးလဲဖြေးပြီးလောက်ပြီးတော့ကယုံနေပြီးတော့ဆောင့်ယူနေတော့ထွက်ပြေးပြန်အောင်တွေ့လာနောက်ကလိုက်တော့မမှီတော့ဖြစ်သွားပြင်းချင်းချင်းချင်းတခါတော့အဲ့မှာသူနှစ်ထက်တဲ့လုံးမို့စွတ်တက်သွားတယ်အဲ့ကျမအင်းရှင်လည်းမရှိဘူးထင်ပါတယ်အပြင်ပဲပေါ့ခဏတော့တဲ့နေမှာပေါ့အင်းကြီးများချင်းနေမှာခဏတော့မှာပေါ့အပေါ်ရောက်တော့အဘယ်ဘက်ကအပေါ်တော့ကိုအခန်းထဲဝင်တဲ့အပေါက်ကြီးပေါ့လိုက်ခါစားနေရောင်းနေညာဘက်ကဝေယန္တာအဲ့ချိန်မှာကားတွေသွားတဲ့တန်လေးပေါ့ဟောဟောဝေါ်အတန်ကြီးဟောပေါ့နော်ခွန်တီးတဲ့တန်လေးတာမန်လူမှာတော့ကားမောင်းတဲ့အတန်ဟွန်တီးတဲ့အတန်ပဲအုံနောက်ပြည့်စည်နေတဲ့ရဲဘော်နေအောင်နားထဲမှာလို့ဒီသူ့ကိုတေးခန်းတဲ့တန်လေးဖြစ်နေသူကိုယ်နဲ့ပြန်ရေးထားတာဟိုဘေးရလို့ရေးရင်အပေါ်ပါမှာသူကိုယ်နဲ့ပြန်ရေးတာသူနားထဲမှာဘလို့ကြားလဲဆိုတော့ဟဲ့နေအောင်နဲ့မင်းဒီနေ့သေးရမယ်ဒီနေ့ကမင်းတင်းကြံသူနားထဲမှာကြားတယ်မင်းနှစ်နည်းရှိတယ်ကြိုက်တယ်နေယူအမင်းဘယ်ဘက်ကခွေးနယ်ကြီးအစားခံသေးမလားသူကြည့်လိုက်တော့အုံနောက်ကောင်းတဲ့လူရဲ့မျက်စိထဲမှာလိုက်ခါစားအနဲ့ရောင်အုံနောက်ပြက်ပြီးတော့ယူနေတော့ရဲဘော်နေအောင်မျက်စိထဲမှာတော့ခွေးနယ်ကြီးပရိုက်ရက်ဟုတ်တော့ယူထိုင်တော့ဘွားယူဖြဲသူမြင်နေရပါတယ်ကြောက်လိုက်တာမြေတုံးတွေပြူးထွက်ချွေးတွေပြန်း
အဲ့လိုမသေးခြင်းမင်းညာဘက်မှာဝေယနာရှိတယ်ဝေယနာနဲ့ကျွန်းထုတ်ချလိုက်ဒီတာပဲကြိုက်တာရွေးတို့ပြည်နမအတာမကြာခဏစေတသာဝေဒနာတွေတည်တက်ပေါ်မှာနေခုံချသေးတာတွေ့ဘူးလိမ့်မယ်ကြုံဘူးလိမ့်မယ်အတာဒါသူတို့နားထဲမှာလာချတာဘယ်တော့နားစရာကောင်းတော့သူတို့တော့မသေးခြင်းရှာဘူးနားထဲမှာလာကြတော့ခုံချသေးရောအဲ့သူကလည်းပဲခွေးကြိုက်ခံပြီးတော့မသေးဘူးခုံချပြီးတော့သေးမယ်ဆိုဝေယနာဘုံတက်တာဗျာခုံချဖို့သူကံကောင်းတာကိုသိနေမှရှိသေးတော့ဝေယနာဘောလေးရောက်သူသားနှစ်ယောက်အမှန်မှီပြီးတော့ဆွဲထားလို့မသေးလိုက်ရတော့အပြင်းမိပြီးတော့မှလာများစွာရံကိုဆွေးရင်မှကူရတာနောက်စိတ္တဇာဆွေးရင်မှကူပြီးတော့မှပြန်ကောင်းသွားချပါတယ်ပြန်ကောင်းတဲ့ချိန်မှာသူအဲ့ကျမှဘုရားဟောယုံသွားတယ်ဩတည်တည်ရဲ့နောက်ရင်ယူတယ်ဆိုတာအမှန်မှပဲလားဆိုပြီးတော့မှအဲ့ဒါလုံးချင်းဆောင်ကြီးရေးခဲ့တာပါမြေတို့ဒါကြောင့်တက္ကရာကမတို့တည်တည်ရဲ့တောင်းရင်ယူတယ်ဆိုတာမသေးကြဘူးလားသေးကြပါဗျာသေးကြတယ်နောက်ပြောတာပြောတာပြည်တယ်များဒီရေသမားတွေကသုံးမာတာကဲဆုံးမယ်သိလားအင်မတန်ခေါ်ကတ်တယ်တက္ကရာမောင်းနေဆိုတဲ့ရေသမားတယောက်သူကမူယူตาမြလည်းလုံးမကြွေးပေါ့တက္ကရာလူကမူပြီးတော့အိမ်ရှိမှမှောက်ရကြီးလဲလို့ခါမလဲအဲ့ဒါအရက်တပိုင်းရပါသေးမရကတကြီးသွားတိုင်းတကြီးဆုံးမပါအောင်ကျမယောက်ျားဘလို့မပြောမရလို့တကြီးကလိုက်လိုက်တယ်သိတာတကြီးကကုန်းလေးတဖို့ဖို့နဲ့ကုန်းကြိုက်တာဟုတ်ပြီးလည်းပြီးရောခြေထောက်နဲ့ကံပြီးဟိုကောင်ထားထားဆိုတော့တကြီးတို့ကြောက်သူထားထိုင်ရတယ်သိလားဒီဆုံးဆုံးတယ်ပေါ့ပြီးတော့မှဟဲကောင်မောင်းကြီးတဲ့ပေးတယ်မင်းခါကြအရက်အရက်ပြင်းထုတ်ပေးလိုက်ပြီးတော့အနားမှာရှိတဲ့ခွေးစုကတဲ့လောင်းထဲပြီးတော့ခွေးတကောင်သွားတိုက်တော့ခွေးဟာမတော့ဘူးပြည်တဲ့သူနမ်းပြီးတော့ထွက်သွားတယ်အရက်ကိုခွေးတောက်ရလားတောက်ပါဘူးခင်ဗျာအဲအဲ့ဒီမှာတကြီးကကြက်နေလဲနေဆုံးမလာမောင်းနေတွေ့လားတဲ့မင်းတောက်တဲ့အရက်ကိုအောက်တန်းစားခွေးတောင်မတော့ဘူးခွေးမတော့တဲ့အရက်ကိုမင်းဘယ်တော့မှမတော့နဲ့ဖြတ်လိုက်အောင်မယ်အပြည့်မဆုံးမလာသေးလားကြည်အရက်တမပြန်ပြောတယ်ဟုတ်ပါတယ်တကြီးတဲ့ကျင်တော်တောက်တဲ့အရက်ကိုခွေးမတော့တလို့တကြီးစားတဲ့ကုန်းလည်းခွေးမစားပါဘူးတကယ်ပြန်ချရတကြီးဘာပြောမှမသိတော့ဘူးလားဒါကြောင့်အကျေတမဆုံးမအကဲဆုံးမယ်လို့နော်နောက်ဘုရားကဆက်ဟောတယ်ပြည့်တဲ့တေလေးတော့တဲ့ပုဂ္ဂိုလ်ဟာအာဟုသူမှန်တယ်မြလွယ်လွယ်လေးကျူးလွန်မိတတ်ပါလေဘလောက်ထိကျူးလွန်မိတတ်တယ်လေတဲ့တေလေးရဲ့ဝင်သွားပြီဆိုရင်အဖေရင်းကသမီးရင်းစော်ကားရဲ့အဖေကလည်းသားသမီးတရဲတဲ့သားသမီးကလည်းမိဘကိုပြန်ပြီးတော့တတ်ရဲပါလေလက်တွေ့ပြောအောင်ဘုန်းကြီးဒီလာကန်နေမှာကန့်ဘလူမျိုးမှာတရားဟောခဲ့တယ်အဲဒီကတရားရေးဌာနတရားရေးတယောက်ကတရားရေးလို့တရားရေးတို့တရားရေးဌာနမှာအံဩစရာကောင်းတဲ့ပြည့်မှုတွေပါတယ်ရှင်ဘုန်းကြီးကိုပေးတမ်းပါလို့ဘုန်းကြီးကမျိုးတွေနံပါတ်ပါမထည့်ပါဘူးလို့ဓမ္မဒိဋ္ဌံပေါ့ဘုန်းကြီးအဲ့ဒါမျိုးရေးနေဘုန်းကြီးအဲ့ဒါမို့လို့ရေးလို့လေဘုန်းကြီးစားတဲ့လူကြိုက်များကြလက်တွေ့ဖြစ်ရတယ်။အဲ့မဲ့သူကအမှုသုံးခုယူလာပေးတယ်။အဲ့ဒီတည်းကဘုန်းကြီးတမှုပြောပြတယ်။သုံးခုလုံးအဖေကတမီးရင်စော်ရတဲ့မှုတွေကြီး။အဆိုးဆုံးတမှုပြောပြတယ်။အဲ့လိုကလို့အရင်ကမှတမီး၃ယောက်ရှိ။သူကအရင်မှုပြီးတော့တမီးကြီးလည်းစော်ကားပြီးတမီးလည်းလည်းအခုတခါနောက်ဆုံးတခါမှတမီးအငယ်လေးကိုစော်ကားဖို့ကြိုးစားတယ်။အဲ့ခါမှစော်ကားခံရဘူးတဲ့တမီးချင်းနဲ့တမီးလက်ကအားရသူတို့အညီမအငယ်သူမစော်ကားဘူးတားကြတယ်သူများကလည်းတားမရဘူးနောက်ဆုံးတားလုံးမကတားတဲ့သူများကိုလေလက်တွေချီတွေကျိုးနဲ့တုတ်ပြီးတော့တမီးအငယ်သူတို့ကိုစော်ကားဖို့ကြိုးစားတာနောက်ဆုံးအဲ့ကျမှရဲဘော်ကတိသွားပါလေရဲသွားတိုင်ကိုဖမ်းပြီးတော့အခုအဲ့ကောင်အနှစ်30ပေါ့ထောင်ကြပါဘာကြောင့်ဒီလောက်ရက်ဆက်တော့ရုံမှာတော့အမှုကျူးလွန်ရတဲ့သူအရက်ကြောင့်ပဲဘာကြောင့်ပါလဲအရက်ကြောင့်ပါဗျာဒါကြောင့်ရှင်ကိုယ်တို့ပါဠိတော်မှာသူတော်ကောင်းမှန်သည်မယောင်းဝယ်ကောင်းသောကုန်ပစ္စည်း၅မျိုးရှိမသူတော်တွေပဲရောင်းဝယ်တယ်သူတော်ကောင်းတွေမရောင်းဝယ်အဲ့ဒါကတော့အရက်အဲ့ဒါမသူတော်တွေမှရောင်းဝယ်ရောင်းဝယ်ဖောက်ကားတာမသူတော်တွေလူယုံမာတွေပေါ့သူတော်ကောင်းတွေမလုပ်ဘူးတာမျိုးအသားငါလက်နဲ့အစိတ်လူအဲ့ဒီငါမျိုးကိုသူတော်ကောင်းတွေမရောင်းဝယ်ဘူးမ
မသူတော်တွေပဲရောင်းဝယ်ကြတယ်တို့ရှိပြီကတော့မသူတော်အများဆုံးပေါ့ရေးချင်းစုံအများဆုံးကိုမတတ်နိုင်ဘူးအဲ့တော့တည်တည်ရဲ့တောက်တဲ့အတွက်ကြောင့်အခုသာသမီကမိဘပြန်တတ်တဲ့အမှုနှမှုပြောပါမှာအဲ့ဒါပြီးရင်တော့ဒီကောင်ချွတ်တော့ဘုန်းကြီးပင်မန်းတယ်ဒါနှစ်ခုလုံးမကြသေးဘူးပထမတမှုကသားကအဖေတတ်တယ်ဘယ်သူကဘယ်သူတတ်တယ်သားအဖေတတ်တာပါဗျာလိမ့်ဆန်တဲ့ကိုပြောမှာဒီခု2017မှာတတ်တာတလာပိုင်းအောင်အဲ့တော့မကြသေးဘူးပေါ့ခုမှလေးလပိုင်းဆိုဘာမှရှိသေးဘူး3လလောက်ရှိတယ်တတ်တဲ့နေရာကဘုံရွာမြို့တန်လာ4ရက်ကွယ်ဘာကြောင့်သားကအဖေကိုတတ်လဲဆိုဖြစ်ပုံကအထူးဆန်းကြီးတော့မဟုတ်ပါဘူးအဖေရောသားရောအမှုသမားတွေညလုံးအတောက်သမားတွေဒါကြောင့်ပြောတာပေါ့မိဘဆိုတာသားသမီးဆုံးမဖို့တာဝန်ရှိတာမဆုံးမမဆုံးမနိုင်မယ်လေအဖေကိုယ်တန်မူတော့သားလည်းဘူးတော့ဘာပြောမရတော့တည့်ရသားဘာနဲ့မူတော့အိမ်ပြန်လာအိမ်ရောက်တော့မိန်းမဖြစ်သူကိုအဲ့ယောက်ျားနှိမ့်ဆက်တာပေါ့အဖေကအမေရိုက်နှိမ့်ဆက်တော့သားကမခံနိုင်ဝိုင်းမတင်အနာမှာရှိတဲ့ထင်းချောင်းတစ်ချောင်းဆွဲတယ်ပြီးတော့အဖေဖြစ်သူခေါင်းရိုက်ချရတာခေါင်းပွဲပြီးတော့ပွဲချင်းပြီးတည်သွားတယ်ဟုတ်ထောင်းကြသွားပြီ။ထောင်းဝလို့လို့သိရင်လေးပဲပင်ဆာနရိယကထိုက်တဲ့အတွက်ကြောင့်အဝိဇ္ဇငရဲသွား။ဘယ်ငရဲပါလဲ။အဝိဇ္ဇငရဲပါဗျာ။ကြီးစားပြည့်တဲ့သူ။သူ့အဖေရိုက်တဲ့ခြင်းဟာနိုင်ရင်လည်းကြည့်ရင်10မိနစ်တောင်မကြည့်ဘူး။ကောက်တိုင်းကိုရိုက်ဆိုင်တာပြီးရော။ဘာကြောင့်အဲ့လောက်ကြောက်เสียရကောင်းတဲ့အဝိဇ္ဇငရဲကိုဂရေနှစ်ပေါင်းဂရေနဲ့ကြည့်ကဘာနဲ့ကြည့်ခမ်းမဲ့ဝိဇ္ဇငရဲရောက်မဲ့ကံကြီးကိုဘာကြောင့်အလွယ်တကူကျွတ်လွန်ရသလဲ။သူ့ဒါမီဒီယာခံကြောင့်အကြောင်းပါလေ။ဒါမီဒီယာကံကြောင့်ပါဗျာ။အဲ့ကြောင်းပဲ။နောက်တမှုကဘို့ဆိုအမေရသားကိုတတ်တယ်။အေးသားအမေကိုတတ်တယ်။အဲကြတော့2016လပိုင်းကအဲ့တော့ဘုန်းကြီးတို့ကမုံရွာမြို့နာကပလဲမြို့မှာဟောတယ်။အဲ့ပလဲမြို့ကရင်းမွေးကိုတန်းသွားဖမ်းရင်းမာပင်မြို့နဲ့စကိုင်းတန်းရင်းမာမြို့နဲ့ဆင်တဲရွာအဲ့ဒီမှာမောင်နှမနှစ်ယောက်ရှိတယ်သူကအမေကြီးရှိတယ်အဲ့အကိုဖြစ်သူကအမှုသမားဖြစ်သွားမူယူတောက်စားလောင်းကစားလုပ်နေလဲမွေးပြာကြအိမ်မှာလဲသူတို့ပိုင်တာတို့ချင်အိမ်နဲ့ခြံမရှိတော့တယ်ပစ္စည်းတွေကုန်ပြီသူရဲ့တောက်ပြေးတာနဲ့ညတကောင်မူလာပြီဆိုရင်လဲနှမနဲ့အမေကိုရိုက်နှက်ညင်းစဲပေါ့လေနောက်ဆုံးနှမလေးကညံ့ညဆိုရင်သူ့ကိုနှိမ့်ဆက်မှကြောက်လို့တခြားလမ်းတွေကသူ့လေးအိမ်မှာတွားအေးရရှာတယ်အဲ့တော့သူ့အမေတယောက်ပဲညံ့ငယ်သူ့အမေဆိုတဲ့အသက်ကကြီးပါပြီ90ကျော်လောက်ဘွားကြီးပဲအဲ့ဒီကောင်ညာရဲ့လူတော်ကြီးပြန်လာအမေအဲ့ဒီကောင်ကသူ့အမေလှုပ်နှိုးထိုင်ခိုင်းအမေဘွားကြီးကလေရုံးဝကြကမိုးနိုးလာတော့ပြန်အေးလို့လည်းမရတော့ဘူးဒါတဲ့ဘာလုပ်ပေးရမှာတော့ဆိုတော့ခင်ဗျားကြီးပိုင်ဆိုင်နှမအိမ်လေးခြံလေးပစ္စည်းတွေကြောက်အခုညာတွင်အပီးလွဲတဲ့ဟိုကောင်မှမပေးဘူးတဲ့လောပါလောပါတဲ့သူနှမမပေးဘူးသူပဲယူမယ်ပေါ့သူမြတ်သားရဲ့တဲ့ညတကောင်ကြီးရှင်နေသေးတရားလူကြီးတွေရောက်ွက်လူကြီးတွေဘယ်လိုလာမှာတော့လဲမိုးလင်းမှအမေလှုပ်ပေးပါမယ်ပေါ့မရဘူးအခုပေးရမယ်မဖြစ်နိုင်တဲ့လူကြီးတွေတို့တော့ဘိုးနေတဲ့လူကအယူဝပြေတော့သူမတွေးဘူးအခုလှုပ်ပေးပါညာပေါ့ဘွားကြီးလည်းမလှုပ်ပေးလည်းမသိတော့ဘူးအဲ့ဒီကြီးနဲ့ဟိုကောင်အကျန်တမသူကခါးချမ်းမှာဓမြောင်ပါတယ်ဗျာအဲ့ဒါဓမြောင်ထုတ်တယ်ပြီးတော့အမေဘက်ကိုစွတ်စွတ်ထိုးချလိုက်တာတတ်တာအဲ့ဒီဘွားကြီးကအော်တယ်ပြီးတော့လေကြောက်သွားတာပေါ့လေခိုင်းဓာတန်ရောင်လက်နဲ့ပိတ်ပြီးတော့အဆင်ပြေချတာအိမ်ဘွားကနေတားကြောက်သွားတာလေသူ့ကိုတတ်မယ်လို့မထင်ဘူးအဲ့ဒါပြင်းရင်လည်းဝါးနဲ့သုံးရင်လည်းပြေးပြီးရောအဘွားကြီးမျက်စိလည်းပဲမုံတုံတုံဖြစ်နေတာ။အိုးပြီးတော့ညတကောင်ကြီးမမြင်မဆန်းပြေးရတော့ခလုံးတက်ပြီးတော့ဟထိုးလဲတာမထနိုင်တော့ဘယ်ထနိုင်မလဲ။အသက်90ကျော်အယိုးတွေကပွားနေတော့
ခြေတော့ကသုံးပိုင်းပိုင်းပြီးတော့ကျိုးသွားချာအဲ့ဒီအော်နေချာတာညီးနေချာတာပေါ့ဓာတ်တန်ရာရောခြေတော့ကျိုးတဲ့တန်ရာရောအဲ့ချိန်မှာမူးယူနေတဲ့တဏှာပြင်းယူနေတဲ့သူ့သားကဓမြောင်ကြီးနဲ့တကြီးတရံလိုက်လာတာမိသွားတယ်မိမှာပေါ့အမေကလဲနေတာထောက်မထိုင်တော့ဘူးအဲ့ဒီမြေပြင်မှာမရှိမဆန့်တန်ရာနဲ့အော်ဟစ်ညှင်းညူတဲ့အမေရဲ့လေပင်ကိုအဲ့ဒီသားကနောက်တစ်ချက်ဓမြောင်နဲ့ထပ်ထိုးချာဓမြောင်တန်ရာနှစ်ချက်နဲ့ပွဲချင်းပြီးပြေးသွားချာအခုအဲ့ကောင်ထောင်ထဲမှာသေးတန်ကြဖို့များပါတယ်သေပြီးရင်လည်းပဲကြအောင်ပါအဝိဇ္ဇင်းကြီးရဲ့သွားအောင်သွားပြီးတော့ကဘာနဲ့ချီတာအဘောရန်ကြီးရင်တော့သားကအမေကိုတတ်တာပေါ့တကယ်တော့အရက်ကတတ်တာဘယ်သူကတတ်တာဒါကြောင့်အလားမကောင်းချိုးပေးတဲ့အရက်ကိုအယောင်းဝရလှုပ်တင်တယ်စိတ်ဝင်နေရောတည်တင်တယ်မနေ့ပြန်တို့ဖြီးဖြီးကားလူတွေ9000လောက်ဆိုပြီးတော့ကျေကျေဆုံးသွားဆန္ဒပြရေကျေဆုံးနဲ့ပြေဖို့အရေးတို့အရေးပေါ့တမောလားဒါပြတဲ့နေနော်နောက်တစ်ခုအရေးကြီးတာကတော့တရုတ်ဆောင်အမှုပညာတွေကအရင်တောက်ခန်းနေဗီဒီယိုတွေထဲမှာရုပ်ရှင်တွေထဲမှာဇက်ပွဲတွေမှာရိုက်မပြတဲ့ကောင်မပြတဲ့မကတင်ကြတော့ခုပဲဗီဒီယိုကကြည့်တဲ့ကြည့်ရည်သားနေကောစဉ်းကြည့်တော့အရေးဆန်လူရဲ့အားမှုကြအတုခိုးတယ်ခုဆိုရင်ဘုန်းကြီးတင်တဲ့ညောင်ယောက်ညောင်ယောက်ျားလေးတရားဆိုရင်လေ90လောက်ကအရသမားတွေတော့ဘာမလို့ကလေးတွေဆန်တော့ကောဗုဒ္ဓဘာသာနိုင်ငံမှာနားမျိုးဖြစ်တင်သလားဟာအချက်ကြော်ရည်မှများမှများညင်မကောင်းရှုမကောင်းတချို့ဆိုရင်ဟာမကြောင်းဝင်မနာတာပုံနေတဲ့အရက်တွေကိုကြောညာထားတာမင်းကလေးတွေမလုံးမလဲပုံနေနေနဂိုးမှာအရက်ကကြိုက်ပါတယ်ဆိုမှဆုံဝင်ထွက်လာသေးတယ်ဒီလေကံသမ်းမရပါလိုက်သေးပိုးဆိုးရောနေကတော့ဘုတ်ဖတ်ခဲ့ရတယ်ဝေကလီ11ကြာနေတဲ့မှာအမျိုးသားတယောက်ကအော်နေတာအသစ်တွေပေါ်ပြန်ပြီးငါတော့စိတ်ဆင်းရဲတာပဲဆိုတော့ဟေးကောင်းတဲ့အသစ်ပေါ်တာဘာစိတ်ဆင်းရဲတာလဲဘာပေါ်တာမလို့တော့အရက်အသစ်ပေါ်လို့နောက်မှဇာတိုင်းချိန်ထားတယ်ဘာလဲသူကအဲကန်ဆန်းပဲပေါ်များစွာဖြင့်ယမမင်းအရက်နာမယမမင်းကြီးနာပြည့်တတ်တို့အဲ့တော့အခုဆိုရင်ပြည်တယ်လို့ကြည်စမ်းဘာသာမဲ့ဖြစ်တဲ့ကွန်မြူနတီနိုင်ငံတရုတ်မှာတောင်တနည်းအားဖြင့်ဖြန့်ဖြန့်လေရတယ်ရုပ်ရှင်ကမှန်သမျှဗီဒီယိုကမှတရုတ်ပြည်မှာလုံးဝအရက်တောက်ကမရရဘလောက်ကောင်းဘာသာမဲ့တွေဆိုတဲ့ကွန်မြူနတီနိုင်ငံတောင်မှအရက်တောက်ခန်းကိုရုပ်ရှင်ပြီးတော့မရရင်ထေရဝါဒဗုဒ္ဓဘာသာနိုင်ငံမှာဖရဲစကားကိုနားထောင်နိုင်နိုင်ငံမှာလို့အမတ်တတ်မှတ်ခံရတဲ့မြန်မာပြည်ဆိုရင်ဒီလိုကားတွေပိုးတော်မရက်တင်နေဟုတ်တယ်မို့လားလုံးဝရက်တော်မှာပါတယ်မရက်တင်နေငွေမက်တဲ့ငါပဆံရပြီးရောငါတို့နိုင်ငံအမျိုးသားအမျိုးသားဘလောက်ပျက်စီးပြီးအတ္တဆန်တဲ့အဲ့ဒီတားကရိုက်ခိုင်းတော်မှာပြည်သူကိုချစ်တဲ့ပြည်သူဝါကျွေးတဲ့ထမင်းကိုစားနေတဲ့တရုတ်ဆောင်တွေကမရိုက်တင်ဘူးလားမှတ်တာဒီတိုင်းတားတွေရောဒီတရုတ်ဆောင်တွေရောဘယ်သူကျွေးတဲ့ထမင်းစားတာပြည်သူကိုမျက်စိရပြည်သူကမလုံးတင်ကွာယေရှုကန်းတာအဲ့ဒါလူရုံမာတွေပဲမသိလို့ရင်ဒါသိတဲ့ကျင်စာရှောင်သိမ့်မယ်ဟောအဲ့ဂျာနဲ့ဖတ်တယ်ဒါတော့ပြောပြခြင်းတယ်ဖြစ်နိုင်ဘုန်းကြီးစ조사အောင်မယ့်တရုတ်ဆောင်တွေရောအဲ့ဒီအဲ့ဒီအတိုင်းတားတွေပါခေါ်ပြီးတရားဟောပြီးအောင်လို့တည်နှံ့သူတို့ကိုယ်တိုင်ပြင်ရမယ်နောက်စာရေးဆရာတွေထိကနေစီအရက်တော့ခန်းမယ်ရေးမလုံးတင်ဘူးလားဒါကြောင့်ဒီနေ့ကတည်းကတော့မတော်ဒီတိတ်တည်းကိုရှောင်ပြီးတော့အမျိုးပါသာသာသနာကိုကြီးပွားတိုးတက်အောင်ဆောင်ရွက်နေတဲ့သူတော်ကောင်းကြီးများမိုးချမသွေဖြစ်ကြပါစေကုန်သတည်း